မဲမင်္ဂလာပါအခုပြပေးမှာကခတူရေမုံပတံကိုပြပေးပါမယ်အဲ့တော့ဒုတိယစာဆွဲမယ်ဆိုရင်နောက်ခြံနေစပြီးတော့ဆွဲပေးပါမယ်အဲ့တော့စာဆွဲမယ်ဆိုရင်ဂုံမခါဂုံမခါကို16လက်မဆွဲပေးထားမယ်ပခုံးမြင့်ကို9လက်မအောက်ကို3.6လက်ပမတီအပေါ်ကို3လက်မအောက်ကို1.4အထဲကို2.4 3လက်မနဲ့6စိမ့်နဲ့ကိုဆက်မယ်ဂုံမခါကိုတဝက်ဝက်မယ်တူတဝက်ကနေပြီးတော့မှရင်ကိုအဆက်ချမယ်မြင်မတတဲထောင်ပေးထားမယ်ပခုံး6စိတ်ကနေဂျိုင်းမြင်ဆဲမယ်ဂျိုင်းကို3မုံပုံမယ်အောက်ဆုံးမှတ်ကနေရင်မြင်ဆဲမယ်ဒုတိယမှတ်ကနေနောက်ရင်ကျဲမြင်ဆဲမယ်ပခုံး6စိတ်ကနေမြင်မတတဲထောင်မယ်နောက်ရင်ကျဲကို9လက်မှရင်ကို10လက်မှဂျိုင်းကို10လက်မှနောက်ရင်ကျဲနဲ့ရင်မြင်တဲ့ကိုပိတ်ကွင်းနဲ့ဆက်ပေးမယ်ခါးနေရာကနေခါးဖြည့်9လက်မှသားပေးမယ်ရင်နဲ့ခါးနဲ့ကိုဆက်မယ်ရင်ကွာမှတ်မယ်အောက်ကို1လက်မှဆင်းမယ်တူ1လက်မှဆင်းတဲ့နေရာကနေမြင်ဖြားဆဲမယ်ခါးနေရာကနေဘယ်လေးစိတ်လေးစိတ်ဒါဆိုရင်နောက်ချံအဲ့တော့နောက်ချံရပြီဆိုရင်နောက်ချံတဲ့ပုံစံတူမှာရှေ့ချံပြောင်းမယ်ပခုံးကနေမှလေးစိတ်ဆင်ပေးထားမယ်ရှေ့ရင်ကျဲကိုလေးစိတ်ဝင်ပေးမယ်ပြီးရင်ရှေ့ချံချိုင်းကိုဝိုက်ပေးမယ်လက်ပမောက်တီ၅လက်မဆောင်ပေးထားမယ်ပေကွေးနဲ့လာပြီးတော့ဝိုက်ပေးမယ်ရင်ကွာမှတ်မယ်ရင်ထိတ်ချမယ်ရင်ထိတ်ကနေမှမြင်ဖြောက်ဆွဲမယ်ခါးနေရာကနေဘယ်လေးစိတ်ညာလေးစိတ်အဲ့တော့ပြီးပြီဆိုရင်မှတော့အရှိကိုရင်ကွာတိုင်းပဲပို့ပေးထားမယ်ပြီးရင်အပေါ်ကိုမြင်မှတ်တက်တက်ထောင်ပေးထားမယ်ပြီးမှတော့သူ့ရဲ့ရင်ထိန်နဲ့ဒီမှာရင်ထိန်အမှတ်တက်တက်မှာမြင်ဖြောင်းဆွဲပြီးတော့အမလို့ဘာလို့မလဲဆိုတော့သူ့ရဲ့လက်ပင်ထိန်နဲ့ဒီရင်ထိန်အမှတ်နဲ့ကိုပေကွင်းနဲ့လာဆက်ပေးထားမယ်နော်ဒါဆိုရင်ဒါမှလို့ရှင်ဘုံပတန်ရသွားမယ်အဲ့တော့ရှေ့ချန်ကဒီတိုင်းသွားပြင်မယ်အဲ့တော့အမလို့မူရင်းရှေ့ချန်ကြီးကိုညှက်ချမယ်နော်ဒါဆိုတော့မူရင်းရှိချမ်းရသွားမယ်အခုမှဆွဲပြတဲ့အင်ကြီးပုံကဒီပုံစံလေးပါ